YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကြည့်ရပါငါမင်းစာပေးခဲ့မင်းပြန်ရောက်တော့သူအခုမှသိတာပေါ့သူရမ်းအံ့အောင်သူမြဘာရီမေးသေးလဲဘာရီမေးသေးလဲမမင်းအလုတ်ကင်အစဉ်ပြေရဲ့လားနေကောင်းရဲ့လားမင်းအောင်မင်းအောင်ဘယ်လိုဖြေခဲ့လဲဟမ်นี่ตัวเล็ดส่องนี่ป่าละเเละอะตูโกไดลาไปจินเน่ลุเปียวไลดอป่าเล่ตูบ่เปียวเล่ยามะตูยังจอกตัวเลยเอ็งโหลาบ่บลูมาบ่ผิดไหนเนี่ยอาจารย์บ่ฮะมางาเล่ซุเสร็จบีเปียวเน่หนาวซ้องเนาะမနက်ဖန်မနက်သူဒီကိုလာခဲ့ပါမယ်မင်းကိုစောင့်နေပါဒါမဲ့ဘွာငါအနေနဲ့ကတော့မင်းတို့နှစ်ယောက်ကိုမတွေ့စေချင်ဘူးမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
စဉ်းစားနေရတဲ့သစ္စာရန်လိုချင်လေလို့ဖြစ်မှာမဖြစ်နိုင်တော့လားအဲ့တက်ရှုံးပေးဆက်လို့လာရတာဆိုဒီတစ်ခါပဲရှိသေးတယ်နင်ကဟုတ်ဒီချက်မကနာချင်းမုန်တည်တဲ့စကားတွေကိုပြောလိုက်စမ်းပါအချစ်ဆိုတာမဟုတ်ဘူးကအချစ်ဆိုတာမဟုတ်ဘူးပြန်ပြရစေတော့ဟာ။ဟာလည်းဒီနေ့လောက်ခွဲနေကြရတာပါ။ငါတော့လေးမိနစ်လောက်တော့တွန်းခင်ပေးသင့်ပါလေဟာ။ခရီးကိုခရီးပိုင်းတော့တစ်စား為了某某的奶油帶的台灣那我呢變了飛得了不好不我呢沒曬嘛哦哈可以把它可以送下來的那麼有哈那都沒有對不起不忘了提提到的沒那龍娜說了沒人認真的啦你那麼沒開的你有我呢謀台我我呢變約住ဒါနဲ့မူတိုင်းငါဒါနဲ့ပြန်ရွေးယူမယ်။ငါနဲ့လက်ထပ်ယူ။ဒီခါနဲ့လိုက်ခဲ့။အခုတခါလည်းတိုက်ခဲ့ဟာ။ခင်ဗျာလိုက်တိုက်ခဲ့ဟာ။ခင်ဗျာလိုက်မလို့လောက်ပါနဲ့။မတပါနဲ့လောက်ပါ။မုန်းတယ်လို့ပြောလိုက်ပါလား။ငါမုန်းတယ်လို့ပြောလိုက်ရင်ပြီးတော့ဟာ။ Going? Going? ဝင်းဝင်းလာလေ။ Going? ဒီခုနကဘယ်သွားနေရလဲ။ကိုစိုးရင်လိုလာစောင့်နေတာအကြာကြီးပဲ။ဖျားခါဆိုတာညီမလေး။ Going ချင်းစားရမလားညီမလေးခုပေးမယ်လေ။စားရအောင်။ဟဲ့။ဒီနေ့ကိုတက်တော့ခင်ဗျာ။ဒါ။ဗျာ။ခရီးနဲ့သွားတွေ့လာတာလား။ဟုတ်တယ်ဗျာ။ဒီနေ့တော့နှစ်ယောက်တွေ့ရ။ဒီလိုသတ်ပါမယ်။မမေတော့သဘောမချအောင်သားရဲ့။ဘလောက်ပဲကိုယ့်ဘက်ကတန်ရုံစင်ရှိနေပါစေ။ဘလုံးမပြည့်ပြန်လို့မရတော့တယ်မှာလူချားလို့လည်းမတင့်တယ်တဲ့ကိစ္စမမေတော့ဒါပဲပြောချင်တယ်သားရဲ့အဲ့ဒီမင်းနဲ့လိုပဲဟာဒီမှာအိမ်မက်နေတဲ့လူကြီးကဘာမျိုးလုပ်လဲကုန်ပစ္စည်းကိုဘာမျိုးလုပ်လဲကုန်လက်ကားဖြစ်ကိုနေဟောကဲအခုတည်းမထဟာကိုတိတတော့အခုတည်းမီးရှို့မပြတ်သေးဘူးလားနော်လေးကကိုယ်မီးရှို့ပေးစားတာမဟုတ်ဘူးညီမလေး။ကိုယ်တိတ်ထားဖို့တပေးစား။တိတ်ပါလေ။နိုင်ငံခြားလေးတည်သွားတာပဲဥစ္စာ။
ဒါပေမဲ့ကိုရဲ့ကိုဒီတက်ပေါ်လုံးဝတိုင်မထားသင့်တော့ဘူးအလကားတက်စာမရှိရဲ့မိမကိုရဲ့နိုင်ငံခြားပြန်ရတာ၃ရက်ပဲရှိသေးတယ်အခုအဲ့မိမနဲ့တော့တွေ့ပြီမှလားဟိုမိမလည်းမရှိမကြောက်တွေ့ရတာအဲ့မှာရဲ့ဖြစ်ကုန်ကြတယ်ဟမ်你要安慰我们两句。你这样子我们两句那个是。我们两句。但不用需要的买的早。没有那天嘛需要误他了。我都按我都没收过。但是老师也接触了嘛下吧我不过。但是老师也接触了下午。တော့ကိမတလင်တမြစနစ်ဆိုမရှိတော့ဘူးမာလေးသူအဲ့လူကိုဘာဖြစ်လို့ယူလိုက်တယ်ဆိုတော့ငါအရင်သိချင်တယ်သူအကြောင်းပြောရင်ဒေါသဖြစ်လို့ငါတို့အားလုံးစစ်တင်းကိုမေ့ထားတာရောအေးပါပါငါသိချင်စိတ်တစ်ခုလည်းနဲ့မေးမိတာပါစိတ်မရှိပါဘူးသွေးမင်းမပြောနဲ့တော့မင်းဂျပန်သွားကန်ဒီ farewell လုပ်တဲ့ညအောင်မှတ်မိတယ်အဲ့ညကမင်းစီကိုတူလာလာမင်းပြန်စင်စားလို့အားလုံးပဲငါတို့ရဲ့တငယ်ချင်းစစ်စာကြီးတော့မှအလုပ်သွားလို့တဲ့ခါမှာအလုပ်ကိုင်ရင်စဉ်းစားလိုက်ပတ်စံအများကြီးရပါစေကြမ်းပါရဲ့လေကောင်းကောင်းမောကျေးဇူးပါအားလုံးပဲစဉ်းစားနေသူတားလို့တငယ်ချင်းစစ်စာလိုက်八七十，哇，给他，好，杀了呀，杀了呀，杀了呀，杀家吧，杀家吧，俺们哪里弄？哎呀，没有没有，我没来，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 呀他们在那边啊没在地方家买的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 没ตู่ลามาบ่กว่ามาลาลงมาผิดเด้ฮะผู้จ๋องต้องขอกันก้าวล่ะลูกผู้จ๋องฮะอย่าติรอบผิดผิดมามั้ยติเลยมาปอกเปี้ยนี่บีอ่ะล่ะนี่มิ้นแม่ต้องขอไล่งาหาต้องขอลูกบ่กว่ามิ้นอ๋อเฮ้มิ้นกิษาเนาะงาเนเน่ว่าละอลุบปูนี่ไปเป้บ่าวล่ะกว่ามิ้นเนาะแหละกว่ารอบติยะเนี่ยมิ้นดิเน่ล่ะเนียนๆเนียนๆแล้วบ่าวนานๆจะยอกนี่บ่าวลูกบ่าวเนาะทีคราวเรากุญญีได้บ่าวอ๋อทีคราวแล้วกุญญีอ่ะเอ้ยบ่าวเอ้ยบ่าวต้นละบ่าวเอ้ยบ่าวเอ้ยบ่าวเอ้ยบ่าวမုံဆိုင်တမီးရောက်မလားအော်ခေးမလာသေးလို့ကျွန်တော်လာခေါ်တာခင်ဗျာတမီးသွားတာကြာလာပြီဟာဂျူဂျူကားနဲ့ပတ်သွားတာတွေ့လိုက်ပြီမတွေ့ခဲ့ဘူးခင်ဗျာတခုခုများပြင့်နေလို့လားမသိဘူးကျွန်တော်လိုက်ရှာကြည့်လိုက်အောင်မယ်နော်အေးပါငါပြောမယ်မုံဆိုင်မင်းတို့တငယ်ချင်းကိစ္စငါမသိဘူးဟုတ်တယ်မင်းပြန်သွားပြီးတော့ရှာကြည့်ရကွာလာမတွေ့တွေ့ပါလိမ့်မယ်နော်တွေ့မော်ကွာအော်ဟုတ်ကဲ့ဟုတ်ကဲ့ကောင်းပါပြီ
ตุกาเนลาโกดอราซูโรมาดิพี่ตะคาดกอมล่ะอูล่ะกว่าฮะตู้โบรอยเยมูบียินนี่ลูกอ่ะตูไล่มะล่ะไหนอูเด้นี่ก็ต้อมมาคันไล่เด้ไล่มะล่ะไหนเออไล่มะล่ะไหนมึงล่ะกว่าหายังมาซื้อเนี่ยเล่นมาตั้วกินเลยตูรู้ว่าสันนั้นผิดมิ้นถั่วตั้วยังไม่จ๋าตูรู้แล้วจะตั้วจ๋าแอนดี้เนี่ยปู่ปู่รู้ว่าดอดาจี้เจถั่วจ๋าล่ะกว่าแต่มันไม่รู้หรอกว่าเจ้าไม่จ้าใครเนาะทุ่มมาไม่ทุ่มหรอกล่ะกัวร้านเสียอยู่ด้วยนาเสียอยู่ด้วยอย่างงั้นเราไม่รู้ตัวเนี่ยสลามสักสิจังกูง่าบ่เล่าฉิดเด้อซะมาติพยาเลยติเด้อกัวที่กิซะลงอ่ะไม่อยู่ตัวอูยาที่กิซะลงอ่ะไม่อยู่ตัวကျူကလည်းခေးကိုနှိမ့်တိုင်းပြဿနာရှာနေတာသူတို့နောက်ကလည်းလုံးဝမတည့်ကြဘူးမင်းကလည်းတကယ်ကြီးကနေချက်ချင်းနိုင်ငံမြေတွေတော်လာတယ်ဘာလို့မတင်းမဲနေပဲမင်းကလည်းငါတော့လေငါတော့သူနဲ့ငါအိမ်နဲ့ပြဿနာတစ်ခုခုဖြစ်လို့ငါစီကိုစာမပြောင်းဘူးလို့ငါထင်ထားတာကွာငါအဲ့လိုထင်ထားတာမင်းမသွားခင်လည်းက तू ကခွာချက်လောက်ထားတာအေးမင်းသွားကန်ဒီအကက်နေပြက်ကုန်ပါဆိုလို့ငါတမင်မပြောဘဲနေခဲ့တာငါတို့နာကြည့်လိုက်ချင်တယ်ငါတို့နာကြည့်ပြီးမုန်းလိုက်မေ့လိုက်ချင်ငါမရဘူးကွာဟဲ့နောက်တော့ကြာနေဟိုကခလေးတယောက်တော့ရနေပြီကွာဟဲ့ဟဲ့မင်းစကားကြီးပြင်ဆင်ပေးလိုက်တော့ကျောင်းသူခလေးတယောက်မကလို့ဟဲ့ဆက်ရောက်ရမစီကွာငါကြီးစားငါချစ်တူငါနဲ့မပေါင်းအောင်ဒီငါအတွက်တော့အဖြစ်ဆင်လဲဟာဟဲ့မင်းကတော့ဘလို့တွေးခေါ်လို့ရောက်ဟမ်นี่อะไรเนี่ยไอ้แม่งหนูตึกไม่ปิดไลซ้ํามามิ้นหรอแหละกัวงาเปียวอีบีกัวงาไม่รู้เปียวอีบีกัวงาไม่เจ็บงาไม่ไล่เจ็บมางามาไม่รู้ไม่ย่าล่ะกัวงาตุ๊บซะกันเนี่ยเปียวในสกาตะคอนงากูเนี่ยจ้าจินน่ะไอ้สกาตะคอนงากูเนี่ยจ้าจินเข้าเนี่ยจ้าล่ะนี่ป้าเปียงหมดเลยไอ้เจ้าเนี่ยเซนิเซมโลฉิกเกเรงอกติสาผ่องตัวลงอ่ะบ่นี่ไม่จောက်ตักแกอูล่ะติสาเฮ้งาต๊อกมามาเลยเนาะนี่นี่กูป้าเปียงหมดเลยล้นล่ะพี่ဒီနေ့လုံးလုံးတွေ့ခွင့်မရတဲ့အရက်ကတဲထားတဲ့လွန်းလေးကိုငါလာပြေးတာဆာရဲ့ငါပြောပြီးပြီလေပြစ်မမပြစ်နိုင်တော့တဲ့ဥစ္စာဘာမှမပြစ်နိုင်တာလေဟာဟမ်အချစ်ပေတာနဲ့တွေ့ရင်မပြစ်နိုင်ဘူးဆိုတော့ရှိတွေ့တယ်ငါ့ကိုတော့ပါတက်ဆာနေကတော့ဘာလို့မလဲနေကတော့ဘာလို့မလဲငါတားလေဝေးပါဟဲ့ဘာမှမလုပ်ပါနဲ့ငါတားလေဘာမှမလုပ်ပါနဲ့နေ့ကလေးတစ်ခုမှပြင်မစိုးရင်းနေငါရင်ထဲထွက်ပြီးပွေးထားတဲ့ตาလေးပါဟဲ့မလုပ်ပါနဲ့နော်ငါ့ကိုပြန်ပေးပါဟေးဒီအရွယ်လောက်ရှိတဲ့ကလေးတော့နင်အဲ့လောက်စိတ်မှုနေမလုပ်ပါနဲ့ငါ့ကိုပွေးထားတဲ့ငါ့ပဲ
ငါပြစီသားမကို तू ဘလောက်တွေ့ကြောက်နေမလဲနေတယောက်နဲ့စိတ်နဲ့အမောင်ကြတာလေငါအနာကဲကို तू ဘလောက်တွေ့မှုနေမလဲနေစဉ်းစားကြည့်လားဘာတားလေရောဘာမှမလုပ်ပါနဲ့ဟဲ့ညီမချင်းနောက်ဆုံးတော့တတ်သွားတော့တတ်သွားတော့ Sorry ဘက်ကီအကယ်တော့တည်သေးကြသတန်းဆိုဘာတခုမှအပတ်စင်လို့မရနဲ့ငါ့ဟုန်နေရင်တတ်သွားလိုက်စမ်းပါငါမတည်သေးသေးရတော့你弄太急了，大哥。哪里有急人？这啥？你还怎么能玩呢？我弟刚说是把他拿去整工嘛，说能玩，你们来玩的着？你们，嘿。我亲爱的，你们包养有人照。那冤了让咱们急眼了，给你爹都让我们急了。哎。啥？你弄弄啥？我看没在家里，我都说没在家里，我拿出来没哈？你哎，我让马拉完那个，那我们也是把那只啥哎。咱要先解决下来。一把。你听到了？俺恁老丈母也是。你们大爷呢？俺恁可留啥子嘛？俺都得了表你的家的呀，没么路面的表呢，多注意点啵。一片了，一米片了，打切过，一点不变的，这个人片都没有。哎呀，没嘛，那记者的水果洗的也来。俺爷他妈手边特别短斤的药，保险一边好提着那个，他怕俺骗着，怕他别没得搞，没把那个没掏。俺都娘奶用多少年，亏了用肉的肉了，俺不算你傻了，俺都那种人家路，俺爱苗人家的，俺就咋给了我，俺后俺苗人家的，俺就咋给了你，俺熬米糊的，没啊，俺后来干些多少年，我那他妈都没样了，没多少地了，吃的不话吧，不话，吃也东吃点，偏心好苦。ดูดิโกสิทธิ์เนี่ยงั้นเอาละกันงาสวยแล้วกองอ่ะงาลุกขึ้นเอางาขึ้นเอาลงงาสิทธิ์แกงาลุกขึ้นเอางาย่ำมางาจีนได้สิทธิ์อยู่ป่ะไม่รู้ไม่ติดอยู่ล่ะเอ้าสุเลยเมงกูบ่รู้ซ้อมเพชรท่าเลยีซาคู่หูเนี่ยเตียซ้วยโลย่าได้อุบีไม่ชื่อมาหรอกเฮ้ยอ่ะตําเปียนนี่อ่ะมาตอมีกินแหละว่ะอู้เมตตามาเตียวนี่เล็ดซ้อมเล็ดกันชีวิตอ่ะเนี่ยดูบ้านเนี่ยแกบ้ามาเก็บมันในซ้ํามาเนี่ยรอขยี้มาแล้วคลีเดียวดองย่านนี่ปี้ดาเรือเลยตะไกปี้ไล่บ่ารอเจียนยิสวยสกาตะลงเนี่ยหรอมันตะลงดอกมาอ้องชุบไม่คันไหนบ่มิโนอะไรมิโนง้าบ่อเดียววินมิโนเนเน่ลောက်คันซ้าจีซ้ํามาบ่没那样了，啊？哪样嘞？我没那么样过，我没那么样过。哪里嘞？小心嘞，这旁边的马追不回来嘞，那个都干啥药嘞？我妈嘞，那不对，不对，一点用不着呀。啊，这都叫什么？这都什么？有吧？ตักกะโดกันหมอบูเอี้ยแกเอี้ยแกอ๋ออะไรเนี่ยเดี๋ยวมาล่ะงาเลติดาบ่แห่ตักกะโดเนี่ยเอี้ยแกสอจะตาได้ชาคว่ชะลงอย่างงาจะบ่ตักกะโดแกสมิติลาได้ชิมล่ะฮ่ามาชิมอูต้อตุมาอยู่มาเยเนี่ยดาวตักกะโดกันลงบ่มาแล้วงาโคตักกะโดเอี้ยกะโดลงคว่มาบ่ต้อตุมาอยู่มาเยฮะเนี่ยอยู่เวคว่บ่คว่นี่ต้อลงงาลงคว่ล่ะเลยไอ้ลูกพี่กะมาอยู่มาต้อตุมาอยู่มาเยฮะเนี่ยอยู่มาล่ะสิอยู่มาอยู่เลย Come on, come on. Here you go. Minori, that girl is a young girl. Are you university student? Yes. And you? Yes.
You! Fresh out, rapid out, instant. Yeah, yeah, yeah. Oh, oh, you know, Dinema, Tata. Oh, fresh. Fresh. Welcome. Which major? No. No. Major! No. No. Which major? No. Nowhere, nowhere. No. Major General! Not Danny! Danny! No way! Ah! May not pay by that, you die little Mela! General, put over that! You're hating! You're not going to die! You're not going to die! You're not going to die! May not pay by that, you got to have you little Mela! Tommy! May not say, a JG die, a digger! Important and make! I'm a Jesse and Twine! And don't come back over. Well, you know, say I dig up, don't you now? Hang up, hold up! Yeah, yeah, yeah. Don't love you. You're a bomb, Daria! Daria! Daria, Barry! That's a good idea. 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 That's a good Ben the chain, ben the car, ben the shoe. But that's all. ha บ้าซะล่ะเลยบ้าซะล่ะเลยบ้าเลยเนี่ยงารู้ปราจาริโลจีเนี่ยล่ะล่ะเอ้ยโหจีเนี่ยมิโนนี่ปูยีดอกครับเอ้ยบ้าซะมาแม่นมาซะจ่ายจุเนี่ยนี่เลยบ้าซะมึงบอกกันเนี่ยมิโนมิโนเนี่ยมึงก็กันนี่จ่ายจุโหไอ้หญิงบาเลยโหซ้ําตีหมดเนาะตะคุกๆบอกว่าโหง่ายไอ้เสร็จนี่โดนจ่อไปกว่ามิโนเจซุเลยบี้ออกมาไม่ได้ฮ่าเนี่ยบ้าซะมาแม่นมาซะจ่ายจุเนี่ยนี่เลยบ้าซะมึงบอกกันเนี่ยมิโนมิโนเนี่ยมึงก็ก
ော်အဲ့ဒါပြောတာတကယ်ကြီးပါဘာလဲညင်းနေညင်းနေတကယ်နေမှာပေါ့ဟာဟာလေကျွန်တော်တို့အင်းကြီးငုံတာကဲမလို့ညင်ညင်လေးနေနော်ဆွေဆွေညင်မကဲညင်မကဲငါကဲလိုက်နော်ဒီချက်လုံးတော့ယူလားညင်ဆိုင်နေညဆိုင်နေညာတော်နေကဲနေကဲလာလာပါညောကဲမဲမင်းတို့ကျေစုပြီးတော့ခမိဟာရပါလေသူနေပါလေတော်တော်ညံပါတဲ့တော်ကဘောင်းပြီးတော့အင်းကြီးပြောင်းလို့နေတဲ့ကိုယ်ကျွန်တော်ပြောနေတော့ပါတယ်မင်းတို့ကျေးဇူးတွေကပြီးတော့မမေ။ဟဲ့။ဟုတ်ကဲ့။ကောင်းပြီရဲ့ပြီးလေ။တတားလုံးတတားလုံးတရားတတားလုံးတရားပဲ။ဘူးကညက်ခဲခက်နေတာ။ဟုတ်ကဲ့။ဒီကောင်ကမင်းငလာချောက်နေရလား။ပြီးတော့မမေမဟုတ်ဘူး။ပြီးတော့မမေအောင်။ဟဲ့။ဒီကျော်။ဒါဆိုဒုက္ခလို့ပြီးမယ်။ရပါလား။ဟော။ရပါတယ်မလို့။ဒီနေမင်းကတက်ကလို့နေပြီဆိုပြီးတော့ရှော့မတူတင်းကဈာကောင်းဝင်ဆုံးရဲ့ကောင်များကြီးလေပေါ်လေးရှိတော့ရန်ကြီးကတို့ဝင်တယ်နော်အရှင်းမလုံလို့ပြောနေရလေဟောဒီကစေစားနဲ့ပြောတာပါဟောတွေ့လားအမေစီကိုတဲ့တဲ့လာဒီကတော့မေစုတားနေပါဆရာတော်လည်းအရှင်ဒီများထောက်သွားနော်ဟာတို့ကမင်းကိုကယ်ပြီးလေရှင်းဘာသွားလို့ပြောနေရလေလို့ဆရာလောက်တာလည်းနော်ဟောဟောလေးဆိုလားရောမင်းကပါဆိုင်သူကငါ့ချင်ဘာမလဲစပါးကလည်းလက်နော်ချင်းဘာလို့ကလည်းလက်နော်သူလက်လို့ပြောနေရနော်လက်လို့နော်ဖဲ့လို့ပြောနေတာဘာလို့နေလဲမဆိုင်ဘေးပဲနေတာမှာဘာလို့မဆိုင်မှာဒါငါနဲ့တကယ်နဲ့သားရီမိန်းကလေးတရားကိုလူမြင်ကွင်းမှာခွေးချင်ခွေးချန်ချင်အောင်မင်းတို့ဘယ်ရက်ကအောက်တန်းစားရီရိုင်းလိုက်တာဘာလို့တက်ကူကြောင်းသားတွေလားဒါရီကတက်ကူကြောင်းသားရုပ်တွေဟဲ့လားကုတ်ကူလည်းမှန်းနဲ့ပြန်ကြည့်ကြပါဦးနောက်ကောင်းစားချက်ပြပါဗျာ။နေရိုင်းကတိတ်လွန်သွားပြီ။ဟဲ့။တိုက်ကပြောင်းလိုက်တော့
要让耍的那不是我，先记住，这是孙辈。大了，你们哪家买的？哪个买的？哪家买的？哪家买的？你们哪家买的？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 哪家呀，矮子啊，我矮子啊，哈哈哈哈哈！哎呀，俺俩好不老的我，有啊的呀，有啊的，哎呀，我，没弄啊，他哭的多，他哭了在追我，我了，哎，没有，他哭出来，把半身没洗都哭了，给啥没洗过？半身变哪边？被扒了嘛？哎，半身变样了嘞，他哭啊的，怎么样，走啊！马进去了，马进去啥？马进，你们定了吗？你，咱们计划没得写，马进去，好吧？哦，鲁拉，哎呦，马进去，马进去，哎。哎，向表呢？来，向表呢？向表呢？你来。你来把表来，搞呀搞呀，把那哈子装装出装么样？把这些，哎，搞一下一下，你都搞不好，一下一下，一下一下。哎呀，现在有啥呗？喏，哎，咱那嘛，都几百不明白呢，太难明白了。你妈的就没地了。嘿，你阿姑大概都讲对一遍呢，喏，找地老里边地里了个屁股。阿妈呢？喏。ไอ้จอดอมาปูเนี่ยจุ๊ดสิมาไอ้ไฉมูจุชินทาตะไลตะละอแจ่แน่เนี่ยจะปูมาหยาดซะตะแน่ไปแน่ซะไปแน่ซะเออไปတော့เลยซอจ้างไฉมาอะปาไฉ่เตะไฉ่ไอ้งูนาแกกูมาแหละพอไม่ชิวดิดูจุ๊ดมาคีนูแลนี้จนตะนี้ลุยายฮะแล้วบ่าแหละจอดูจี้เนี่ยซื่อหรอกโนบ่าไอ้มาอ่ะดิจูเนี่ยเดิน2รอบแท้ไปสิอ่ะเดดี้อ่ะแหละดิจูปิ๋นปี้ดิเดดี้อ่ะลงอ่ะก่อนอิสิฮะจูปิ๋นอ่ะกอลีฮะอ่ะสุดดูเลยไลฟ์ฟาร์มไลฟ์แกเลยเอ้ามาบากอลีเลยสักทีตัวสิตังโกลีล่ะตังโกลีล่ะจัสเลกอลีเอ้าไม่ผิดหรอกอ่ะฉันไม่ผิดหรอกกูดีอ่ะติสาดิโอ้เว้ยฟาร์มโอ้ยอ่ะจูปิ๋นอ่ะตุ๊มาซิเมียชื่อเนี่ยเลยฮัลโหลอ๋ออะไรสุดเนาะตัวพยองพี่ยอดีกันก็สิฮ่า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 ไม่ได้เจอเลยอ่ะเลยงาบาดกูงามงามเลยงาดูชุ่มงามเลยอะซ่านี่เปลี่ยนชิ้นเปียแล้วมั้ยดีอ่ะโพจอมมาชิ้นเนี่ยฉิซ้องพาไม่รู้แหละอ่ะชิ้นอ่ะไปขึ้นมาแล้วพี่อ๋ออ้าจูอ่ะแหละทิศาเนี่ยคลีเนี่ยบ้ามากมากทิศาไม่รู้ล่ะไม่ป่าวชาๆตัวเนี่ยตะเงี้ยจีนี่ทิศาไม่ป่าวอ๋อไม่ติดมาคนเนี่ยทิศาบอกโหลจูอ่ะตะเกยทิศาเนี่ยทีเนี่ยอ่าလက်ဆက်တော့တစ္ဆာရီစားဆိုတာလေဒီကဟိုကောင်နေခွင်းစင်းတဲ့ဇလန်းမျိုးပဲပေါ့ဟာရီနေလေဟာဒီလိုအေးတော့ဘိုးကရွာနေပြီဟုတ်တယ်နေနေ900နေပြီဟာပြန်နေပြီဟာဟာရနေနေရပတ်ချင်အောင်ပတ်ချင်မယ်ဘယ်လိုကြတာဟုတ်တယ်ဘိုးကလည်း900နေပါပြီလို့ကမှလည်းသုံးဆိုင်နေနေတယ်ဒါနားရဟာနားရဟဲ့ဘယ်နာမှာဝါလဲဟမ်ဘာမျိုးဘာမျိုးอยู่เลยเดี๋ยวแม่คงน่าหน่าเลยซูงานหน่าเลยซูล่ะดิยินน่ะเราเปล่ายินน่ะล่ะนี่โหยินน่ะล่ะน่าโหเอ๊ะเนี่ยบ่าวเหรองาบ่ายินน่ะเลยซอเนี่ยตีโหลล่ะอ่อเนี่ยอ่ะฮะตีเด้ตีล่ะบ่ตีเด้อืมตีเปล่ามาเปล่ามาล้วยอย่างเปล่ามาโอ้งาตะแกเปล่ามาล่ะเปล่าบ่าซูมาเว้ยโหเนี่ยงาเลยโหเนี่ยจู่ๆรู้สิมาว่าเลยมาจี้เฉยโหลเปล่าไล่มีลงมาล่ะโหนี่งัดติเนี่ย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 ติอยู่เลยฮะไอ้เนี่ยงาเนี่ยอะไรไปเปล่าไล่มีอย่าเลย
ตุ๊ช่าตุ๊ช่าอ้ามางาบาลุ้มมิโลเลยพ่อมาบ่เดี๋ยวมาบ่างามาล่ะงามาล่ะงามาล่ะแกเลิกอย่ามีเนี่ยแหละงาน้าไปเลยแหละห่างาเอาน้าเลยอย่างชิ้นเปียเลยงาบ่ามาบ่างามาตีเลยห่าโหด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 โ
ဒီလိုပါဟိုနေ့ကဂျူးကငါ့ကိုပြောတယ်လေငါအဲ့တခိုးချိုးဝေးနေအတူတူပဲနေ့အဲ့ငါဘလောက်နာရကောင်းလဲဟာနေ့ကလေနေ့ကလေဟဲ့ဟိုသူကအဲ့လိုသဘောနဲ့ပြောတာမဟုတ်ပါဘူးဟဲ့အဲ့လိုသဘောနဲ့မဟုတ်ဘူးပါသဘောနဲ့ပါသဘောနဲ့ပါသဘောနဲ့သူပြောတာဟိုနေ့ကတခိုးချိုးဝေးမဟုတ်ဘူးလို့ပြောတာလေအေးလေအဲ့လိုပြောလို့ရမလားငါတခိုးချိုးဝေးမဟုတ်တာနေ့ကလေငါအဲ့လိုပြောရင်အဲ့ကောင်ကတေးသောမှာပေါ့ဟာနေ့ကအေးလေအခုက तू ပြောတာမဟုတ်ဘူးလေပြီပြီပေါ်ဒါပဲလေဟာဟဲ့အာนี่อ่ะเนี่ยนี่งาก็จะเนเน่หลอกคันหน้าจี้ไปซะมาฮ่าใช่มั้ยโหโหนี่อ่ะงาပြောတယ်ดิฮะนี่เนี่ยเนี่ยงาอีซ่าลงงาပြောไล่တယ်ดิฮะเอ้ลิงาแหละเนี่ยงาอีซ่าไม่ออกจ้าอารมณ์ชิมาပြောจ่าไล่ตาดิไม่ออกปุล่ะเฮ้นี่งาสกาเปียนี่ผิดๆไปบ่ပြောเนี่ยงาสกาซ้อน้าด่าโอ้นี่อ่ะแหละงาပြောอ่ะไอ้ไม่ออกปูซะด่านี่ไม่ไล่တော့เนาะนี่ไม่ไล่တော့งาเนี่ยเงินๆเลี้ยงป้องล่ะงาบ่าโซโลเนี่ยซะนี่ร้องบ่าวว่ะนี่ตะบ้องกูบ่ป่าวนี่รอติอ่ะบ่ฮะดําแม่ลิหินပြောတာတွေကလဲနေတော့ငါเบ้อ่ะနေဘယ်လိုစသိอ่ะမန်ကိုမသိတော့ငါပြန်ရှင်းမယ်ဟာနေဟိုအရင်တော့ပြောတယ်အေးမဟုတ်ဘူးဆိုရဲဟာကိုမိရနော်အေးမဟုတ်ဘူးဆိုရဲဟာအဲ့ဟုတ်တယ်ဟာဩဩမဟုတ်ဘူးဆိုတာဟုတ်တယ်အေးဟုတ်တယ်ဟုတ်တယ်အေးမဟုတ်ဘူးဆိုတာဟုတ်တယ်ပြီးတော့မှာနေခုနကပြောတယ်ဟုတ်တယ်ဆိုရဲဟာကိုနေထပ်ပြီးတော့ဟုတ်လိုက်အဲ့လိုပြပြီအော်မဟုတ်ဘူးဆိုတာကဟုတ်တယ်လို့မှန်ပါမှန်ပါမှန်ပါငါတင်ကမဟုတ်ဘူးလို့ပြောတာဟုတ်တယ်ပြောတာဟုတ်တယ်ဆိုတာကမထပ်ပြီးတော့ဟုတ်မှာလားမဟုတ်ပါဘူးမသိဘူးလားမသိတော့ဘူးမင်းကမပြောဘူးဟာငါမပြောလေစရတော့တော့ဟဲ့ငါတကယ်မသိလို့မေးတာဟာကိုဟုတ်တော့นี่ดูมาว่ะดิ95ผิดนะงาดูว่ามันอึดเจอล่ะเฮ้ยตรุ่นดีซ่ามาทําโหลล่ะอ่ะส่วนเนี่ยจม้าคันจ้างมั้ยปะวินเนี่ยลงว่าไม่ตั่นเลยมั้ยโลเคชั่นของตะโบชะไอ้ข้างมาไปเจอแล้วเนี่ยโอเคดีเลยอ่ะออกไว้น่ะสิอ่ะตะนายางาไม่เปยเลยนี่ต่อนี่อ่ะสรุปซู้ยิงโลอนิกัดติขึ้นนะอ๋ออนิกัดติดีเจอ่ะอนิกัดติขึ้นนะโอ้ยဖြစ်ရလေတစ္ဆာရဲ့ငါလေမင်းကြောက်မတက်လို့နေထိုင်မကောင်းများဖြစ်နေလားမတက်လက်ဆက်တော့မင်းဟိုခွေးသီးစားပြီးဒါမကောင်းဖြစ်နေတာဟုတ်ဝဲငေါ့လာမနှောင်းနဲ့ငါဆွတ်တို့မှာတော့ငါတင်းနေရတော့မင်းမင်းတင်းနေမင်းလေဟုတ်တယ်လေကွာခရီးကမင်းချစ်သူမဟုတ်လို့မဟုတ်ဘူးပြောတာမင်းကတော့ဘာဖြစ်နေလဲညာဘာဖြစ်မှာလဲငါဘာဖြစ်နေလို့လဲမင်းမသိဘဲနဲ့လာမပြောနဲ့ကွာမင်းကလေဟာမသိဟုတ်တယ်အဲ့တော့ပို့ပြီးရည်စရာကောင်းနေတာကွာ။အေးဘာဖြစ်နေလဲ။ဘာဖြစ်နေလဲအဖေကြီးနဲ့။အဖေကြီးနဲ့ဟုတ်လား။အဖေကြီးနဲ့ဆိုပဲအတဲောက်ကြီးနဲ့အန်တော်ကြီးလား။အေးတွေ့ရ။အတုအတုတွေလေ။ဟာ။အန်တော်တွေလေ။တွေ့တွေ။မင်းလည်းငါ့ကိုတွေ့တွေလား။နော်အဲ့။အဲ့မင်းကောင်ကစောင်းနေစမ်းပါနဲ့ကွာဒီမှာ။မင်းနဲ့ကလည်းနှစ်ချီတွဲလောင်းနေရပေါင်းလာတာ။အရင်ကနေအဖျားကြီးအကုန်သိတယ်ရပြီ။ဟဲ့။ဟာ။တင်းလည်းပြီးတာပဲကွာ။ဟာဘာဖြစ်လဲ။အမေငါတိရုံနဲ့မပြီးဘူးလေခရီးတိမှပြီးမှာဟဲ့ညာသူလည်းတိပြီးသားပါကွာဟာအဲ့လိုတိရုံနဲ့ပဲဖြစ်ပါမလဲ
official leave ဖြစ်ဖို့လိုတယ်။နှုတ်ကဖွင့်ဟပြောဆိုမှုမင်းကဟားလိုက်ဟိုကပါပြီ။မင်းဟားလိုက်ကြတယ်ပြီးပြီ။မညစ်ပါနဲ့နော်။သူများဝေးစည်းစားနေမင်း။ဟာမင်းဖွင့်ဟပြောဆိုတလောက်ကြီးရင်းနေတဲ့ဟာကိုကွာ။မင်းကဆိုရင်ဟာအဲ့လောက်ကြီးရင်းနေလို့အဲ့လောက်ရင်းနေလို့ကတော့ပြောခက်နေတာကွာ။မင်းကစဉ်းစားကြည့်အောင်နေပါလေ။ခတ်တယ်။မခတ်ပါဘူး။လွဲ့လွဲ့လေးရဲ့တချင်းလေးတပုံးနဲ့တင်ပြီးတယ်။ဒါချင်းဟာခင်မင်းတွေပျောက်ပြတ်သွားမှာကိုလဲဆိုတငယ်ချင်းချစ်တဲ့ပူချစ်ပါပြီးပြီကွာတောင်းစားတယ်မှာမင်းတချင်းအရာသူနဲ့ဗာတောင်းစားမင်းတို့လည်းဆိုပြရသေးတယ်မင်းလာပြီဟာဟာလာပြီလာပြီလာပြီငါကူစိတ်ကောင်းနေမင်းစိတ်ကောင်းနေရဟုတ်ပါစိတ်ကောင်းအော်အေးအေးအေးဘီရှော့အော်အေးဟိုငါကူမှာစားပါဘီအာဒီလာတော့လာခိုင်းလာအမခေရောညာတော့နေထိုင်လိုက်တာတကူတို့အကြောင်းသူဖြစ်တာနဲ့အဲ့ဦးတော့ပေါ်မလာတော့မဟုတ်ပါဘူးမလေးမမလေးဦးမအကြောင်းစားတတ်တာဆိုအလုပ်လုပ်နေရှုပ်နေလို့ပါကဲပါအခုရောက်လာပြီပဲဟာမဟုတ်ဘူးလားမဟုတ်ပါဘူးဘူးဟာအကြောင်းသွားတော့မယ်ဟာကြီးဩသမီးလေးရလဲကွယ်လာတော့လဲလာလို့မလာတော့လဲမလာလို့လဲတော်ချာအဲ့ဦးတော့မလာရဲပဲနေလို့မယ်နော်မလာရဲပဲနေကြည့်ပါလားဒီကကိုရွှေလှုပ်ပြီးတော့ခေါ်ခိုင်းတော့မမေရလဲလေဈားလေးကနေဝင်ရှက်နေပါပြီဈားလေးကကိုချင်းကိုချင်းနဲ့ဟာအခုလာမှကိုကြီးကြောက်မတက်လို့မမလာခေါ်တာနဲ့လားမဟုတ်ပါဘူးပူပိုးတို့စီလည်းမင်းဖြစ်တယ်ကြားလို့ပါဒီမှာကိုတွေ့လေးမောက်တောင်းဝင်လာပြီအဲ့ဒါတော့ငါရောင်းလာရစ်စနေရတာကိုကြီးအေးလေတော့ဒီမှာကျောင်းသားကိုလာခေါ်နေပြီဟဲ့ဒီကောင်မလေးကလေငါတေချာပြောတော့တယ်လေငါခေါင်းကိုက်နေပါတယ်လို့ဟေးနင့်ကိုခေါင်းမကောင်းလို့လေဟေးခေါင်းမကောင်းလို့လေဟေးလုံးလာဟမ်ဘာဖြစ်လဲ तू နိုးလဲလေမင်းကလုံမပြည့်နေတော့မှာကွာလှုပ်ရင်လှုပ်လိုက်မင်းလေပါခုအဲ့လိုမလုံးနဲ့လေကွာမင်းငါ့ကိုဘာလုပ်ပေးမလဲမင်းကလှုပ်ပေးမှာအဲ့ညီလေလေဟေးဟာဘာဖြစ်နေလဲအမဟုတ်ဟောအဲ့ညီလေလေချောင်းတော့ချောင်းရငါလှုပ်ပေးမှာကွာမင်းအဲ့ဆိုတော့အဲ့ဆိုရင်ဂျူးစကားနည်းနည်းပြောလို့ရရပါတယ်ဒီလိုလေကွာသူတို့ကတွေ့ရခင်ကတိတ်မကြသေးဘူးဆိုပေမဲ့အားလုံးကရိုးရှင်းရှင်းနဲ့စိတ်ထူတွေကြီးပဲဆိုတော့ဟိုဒီတော်လင်းလေးမှာအရန်ရောက်ခင်လည်းတကယ်ကြီးဖြစ်သွားကြပြီပါဟုတ်တယ်အဲ့ဟုတ်ပါအဲ့ဒီခင်မမှုအတိုင်းတားလေးကိုပို့ပြီးတော့ခံတာတော့သူက upgrade အစီလေးဟမ်ဒါအပြားနဲ့တိချာနှတ်ထောင်ဟုတ်ဂျူကဘုံဘုံနဲ့ပြောတတ်တယ်နော်ဟိုဒိန်နဲ့မမီရောလည်းအရန်ခက်စတော့ဂျူကငငယ်လေးအဲ့လိုပဲဖြစ်သွားလို့လေဒီမှာအရင်တော့ရေစားသုံးလို့ရှိခုကအားလုံးနဲ့ပြတ်သွားတယ်လုံးဝအလူကြီးဟိုအဲ့ဒီရောတိစာလည်းအလူကြီးပဲဆိုတော့ဟိုလေခရီးဘယ်တော့လို့လဲပါလိရပါတယ်ဂျူဂျူတော့ပဲပြောကြပါဟာဘယ်လာရမှာလဲမာကြီးပြောတာလေဘာလာရှိလဲပြောလို့ရပါတယ်ခေရဲ့ခေရံဝိုင်းမိအကြံဉာဏ်ပေးလိုက်ရတယ်ဟုတ်ကဲ့ဩလာပါဆိုဟာဒီလိုခေရာဒီဟာတစ္ဆာကိုဂျူကချိန်ခိုက်နေကြပြီအဲ့ဒါအခုပေါ်တင်ဖွင့်ပြောနေရဂျူကိုပြန်ချစ်ပါလားလို့ဩလာရဲ့အားလုံးပျော်ပျော်ရွှင်ချစ်ချစ်ခင်နေတယ်ဒီချက်ပေါ်ပြီးမာကြီးရှိဖြစ်သွားတယ်ဟုတ်တယ်မလားခင်ဟာသူ့ကိုမေးကြည့်တယ်ဒီကလူပြိုရရှက်နေလို့လေအဲ့ဟာဟိုခေရဘောလာအရင်ဆိုနည်းနည်းပါးပါးဝိုင်းပြောပြပါအောင်နော်ခေနော်အော်ဝါလေးအဲ့ဒါကဟိုကွက်ကိုပြောလေကြားပါတယ်ရပါတယ်ဒီရလေအဲ့ဆိုကြောင်းကြောင်းခင်ရလဲနေပါဦးဒီကရက်စော်နိုးလို့တော့တက်တိတ်လုပ်ပေးပါပါနော်ဟိုဒီကကျွန်တော်
တကယ်ချစ်တာတော့ဟုတ်ပါတယ်နော်ဟုတ်ပါတယ်ယူအရင်ရည်သားတွေထဲတော့ကျွန်တော်ပို့ပြီးတော့ချစ်ရမယ်နော်ဟုတ်အေးကျွန်တော်လေဒီခါမှလေရည်သားထားဖို့ရပို့ဖို့ရပြီးတော့ကျွန်တော်ကိုချစ်တယ်လို့ပြောမဲ့လူကလည်းမရှိပါဘူးဗျာတဲ့ဒီလူကကျွန်တော်ဘွားရယ်လေပထမဆုံးကျွန်တော်ကိုချစ်တယ်လို့ပြောတဲ့သူပြီးတော့ကျွန်တော်ရဲ့ပထမဆုံးကျွန်တော်ကိုချစ်တဲ့သူပဲဗျာနောက်တစ်ခုကလေယူရဲ့ဟိုရုပ်ရည်အစင်းယူပကာဟိုနောက်တစ်ခုကလေပြီးတော့ယူရဲ့ဟိုစီးစိမ်ဥစ္စာချမ်းသာပေါ့ဗျာဟဲ့ခေခေမိလိုက်တော့လေဘာလို့ဒီလိုနေလဲဟာလက်ချာလက်ဟာတချောင်းလုံးနှဲ့လက်ဖက်ဖက်ကိုမောနေခင်ခင်မွန်းဟာခင်မင်းဘယ်မှာလဲပြောပြောဟဲ့ပြောပြောငါမမဖြစ်ဘူးငါမမဖြစ်ဘူးဟာဟာပူအဲ့လိုပြောလို့မရဘူးခင်ဘယ်ကောင်စိတ်ညာလို့ဟမ်တဲ့ဘယ်ကောင်စိတ်ညာလို့ပြောကိုပြောကိုကိုရှင်းမယ်ဟမ်တဲ့ဘယ်ကောင်လို့ပြောဟမ်ဒီလိုခိုင်းတယ်တင်အမတင်ဟုတ်ပါတယ်ကိုတဲ့ကိုလေညီမချင်းတွေကကြိတ်ပြီးကြွေနေရပါကွာအဲ့ဒါနဲ့တဲ့နဲ့အနေနဲ့ရင်းနှီးအောင်ဆိုပြီးတော့ဟိုတဲ့ရဲ့ဘေးနားမှာပဲကြောင်းစရာလေးတစ်မျိုးကြည်ပုံးမလို့တစ်ဖုံဟိုအမျိုးမျိုးအဖုံဖုံနဲ့ကျိုးခုံခဲ့ရတာပါကွာတဲ့တေချာစမ်းချင်သိနိုင်ပါတယ်ကွာဟိုနေ့ကပဲလေတဲ့ကိုနောက်ချက်တဲ့ရန်ကြီးအားမဒီကောင်မျိုးရှင်းမေးရဒီမင်းနိုင်တယ်ရှင်းမေးခဲ့တာအဲ့ဒါတဲ့ကိုပြတ်ချစ်ပါကွာနော်ဘာနားနဲ့ပြတ်ချစ်ရမယ်ဒီမှာကြည့်ဟာနားလေนี่หลอนမျိုးစုံโจ้ห่อเนี่ยแม่งไม่มาหาปูแหละไม่ๆๆๆเดี๋ยวนะกูจะบอกมึงกูမျိုးစုံโจ้ข่มเนี่ยสรอกกูแม่งน่ะไม่มาปูเนาะกูติชาแจ๊ดตากี้โหลแม่งน่ะไม่มาปูเนาะเนาะนี่กูติดแล้วมั้ยกูติดแล้วติดแล้วฮะอะกูเปลี่ยนชื่อออกมาป่ะเนาะฮะอะเดี๋ยวลุกไล่เนาะอะเดี๋ยวลุกไล่เนาะลุกไล่เนาะลุกไล่เนาะเฮ้ยเฮ้ยลุกโอเคยาทีฮะติสาโอจูอ่ะจิกไข่ไหนจาไปอ่ะกูปอดีพ่นเปียวเนี่ยกูเปลี่ยนชิดป่าล่ะลูกบอลาเออาลองเปียวๆชินชิกๆนี่แหละดีแทบปูไปมาจิชิชิดตาหัดได้มั้ยล่ะพี่จูอ่ะจนตะเกยชิดอ่ะแล้วพูดไปเนาะจนอ่ะดิค้ามาเลยยีซ่าท้าพูดอ่ะไม่พูดอ่ะแล้วจนชิดเจ๋ลูกเปียวแม่ดูป่ะเลยไม่ชิบออกยาเฮ้นี่อะไรอ่ะงาเนี่ยไล่ชะป้าญาตะกูโดหน่ญาเว้ยนี่ดิมาลาหน่ญาโอหาดีป้าญาติกูลงมาอีเนี่ยเหรอพี่ตะชาเปเนี่ยญาตั้วตัดนี่พี่ว่าฮะเนี่ยแหละงาแลไลน์เนี่ยงาเนี่ยโหจี้มิดอกด้วยล่ะบาเนี่ยโดดาอยู่โดดาติสาเนี่ยပြောมั้ยสกาเนี่ยงาอยู่จี้ไม่ရှိတော့อูเฮ้ยงาเนี่ยบ้านပြောดิเอ๊ะเลยเนี่ยนอกถ้าပြောมั้ยสกาเนี่ยแล้วงาอยู่จี้ไม่ရှိတော့อูก็ပြောดาติสาเนี่ยอ่ะเลยตลอดติสาไม่ရှိเลยอะกอกโหเล็ดเสร็จตลอดเนี่ยงาโหใส่ซู้นี่ดาโหโหๆငါဘာလို့စိတ်ဆိုးရမှာလဲ။နင်တော့ငါနဲ့ဘာဆိုင်လို့လဲ။ဟာ။ဘာဆိုင်လို့လဲ။အញ្ញနဲ့တငယ်ချင်းတော့မဟုတ်တော့ဘူးလား။ဟုတ်တယ်။ဟာ။ဟုတ်ပြီလား။နားလို့ချင်းနဲ့အဖေကအခုမှရလား။အခုမှရလား။ဝမ်းသာရတာဟာဟာဝမ်းသာရတာ။ဟုတ်ပြီလား။ဟုတ်တယ်လေ။ဟိုနင်ကဟိုနင်ကပြောတယ်မလား။နင်ပြောတယ်ဟိုမဟုတ်ဘူးဆိုတာကအဲ့ဒါမဟုတ်ဘူးလို့။ဟိုငါပြောတယ်ဟုတ်တယ်ဆိုတော့နင်ထပ်ပြီးတော့ဟုတ်လိုက်။အဲ့ဒါဆိုရင်ဟုတ်သွားပြီလေ။ဟုတ်သွားပြီ။ဘာတွေလဲမဟုတ်ဘူးတွေဟုတ်တယ်တွေငါနားမလဲဘူး။น้ำมันเลยล่ะล่ะงานนี่ชิมแม่เนาะดูดิงานนี่ยังชิดเลยมีอะไรงอกยังชิดอ่ะล่ะเว้ยสึกมาลุกตาเว้ยสึกมาแล้วยีตาอีกนะมาลุกแล้วล่ะสึกมาแล้วยีตาสึกมาแล้วยีตาโอเคเลยยีตางาเด็ดเลยจ่อเลยงาเด็ดเลยจันทาเลยพี่รอพี่รอนี่น่ะจะบลูมาชิดไหนมั้ย
ตัวแหละเนี่ยเลยพี่มันฉิบอ่ะโอ้โหเจ้าไม่ทําเลยจ้ะหรอล่ะอ๋อเจ้าไม่น้าทําเลยน่ะไม่ป่าวดีแล้วอสนี่ส่งงาโกไรแม้ษัญญุ้ยงาโกไรแม้ไดไรดาหลุดดาล่ะบาขอดิมาเม้นทมิขอดิมาเม้นดาเม้นดาတော့ยกดาเป็ดนี่บาอยู่ว่ะเนี่ยตะลุดาบะเดียวหลุดดามาชิผู้หยองတော်တော်တော့ငါသိမှမသိပါဘူးဟာကိုငါကတော့မနေနဲ့နေရာကြီးကင်ကင်မျိုးတောက်လိုက်ပြန်တယ်ခိုင်းရတယ်သူတောက်သွားတယ်ငါ့အမေကလည်းပြန်မင်းကလည်းဟိုမှာအားလုံးကပြောနေကြပြီလေငါ့အဖြေပေးလိုက်တော့တဲ့ပြေးတယ်တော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 ့လေဟောနေကြမလို့ငါဟိုမှာကြည့်ပါလားဟိုနေကြည့်ဟာဟုတ်တော့ဟာမကြည့်စေဟာဟာဟာကျန်ကျန်ပါမှခီရဲ့ဒီကိစ္စဖြစ်ပါစေပါလေစီတော့နေမှာမဟုတ်တာဒါဖြစ်ရှင်လို့ဒီဟာကိုလုတာလေဒီဟာဖြစ်ရှင်အဲ့ဒါဖြစ်ပြီဗောခီရလေဟာတော့ပါတော့ဒါရောဒီရောဘာကြောင့်ဟိုတကဟုတ်တယ်မဟုတ်ဘူးထပ်ပုံဆိုးနေအောင်မမဆိုးပါဘူးခီရဲ့မာဘာမဆိုးရဘူးစာတခုရယ်နောက်နေ့ရောတကောလုံးစာပြည့်ရှင်မချက်ပန်းနေရအောင်ချီတက်မယ်ဒါပဲဗောကွာနင်ကတလုံးပေါင်းမှနဲ့စားရင်အခုခွဲနေတာခဏလေးပါပြီးတော့ဒီကြားထဲမှာဒီတိုင်းထိုင်ဆောင်နေမှာဒီလေကြောင်းတဲ့ဘွဲရတော့ရင်းနေချက်ဖို့ပန်းနေအောင်လဲတန်းပြီးတော့ရောက်အားလုံးကိုတီချာချင်ကက်ပြီးတော့စီစဉ်ထားတာပြီးတာမစားရဲနင်ရလေအမေကဖမ်းမဆုံးတဲ့အချက်ကိုငါဖမ်းလို့ထားပါအမေလေငါမရှိရချင်ငါတရားနင်းလေနင်းနဲ့ငါမရှိရမှာလေတစ္ဆာအမြဲတစ္ဆာရှိငါနင်းနဲ့မှာအမြဲရှိနင်းကိုယ်တိုင်ရေးရတဲ့စာလုံးလေးအဲ့ဒီချစ်စရစာလုံးလေးကနာပဲအဲ့တစ္ဆာပဲဟုတ်တယ်နော်အဲ့ဆိုရင်ငါမရှိရချင်နေဆိုရင်လေဒီစာလုံးလေးကိုမြင်လို့သဘောထားပြီ။အမေကလာကြည့်မယ်နော်။ဒီစာ။မင်းကလေငါ့ဘက်ကိုအမြင်ကြည့်တာနော်။ငါလေမင်းဘက်ကိုကြည့်တာရှိ။ဟာလေ။ဟာ။ဒါတော့ဟိုလေ။ဒါนี่แหละงาชิตูผิดเนี่ยย้ายไปตรงนี้ดีแต่ป๋องเลยอ่ะนะแม่ชิตูดิเนี่ยพี่อ่ะงาชิตูดิเนี่ยอ่ะงาดิงาดีแต่ป๋องนี่นี่กูจะนี่กูว่าขึ้นน่ะตะตะลงษาฮะงากูเนี่ยไม่กว่างาเต็งหน้าหมดพี่อ่ะชิตูดิเนี่ยဒီကြည့်ရကြတယ်။ဟာ။မင်းကနေမနေတော့မှာ။မင်းမလို့ညံ့ကြရင်နှုတ်ဆက်ပွဲ။နှုတ်ဆက်ပွဲဆိုတာကျန်တဲ့တငယ်ချင်းတွေနှုတ်ဆက်ပွဲ။ငါတို့နှစ်ယောက်တက်ကြတော့။ဒါလေးအင်းမင်းညောင်းတူလာ။ဆက်ဆက်။ Okay နော်။ဖြစ်နေတာပြောစမ်းပါဘာမဟုတ်ပါဘူးကျွဲ့ဒီလိုပဲလန့်သွားဟဲ့ဟုတ်မလေဒီလိုလေးနဲ့တော့လာပြန်လန့်စရာမလိုပါဘူးเนาะမဂျူးကြည့်နေတာကြာပြီเนาะစားလဲဟိုစိတ်မရှိဘူးစားမွေးကဖြေရခံနေပြီတော်ကြဂျူးရဲ့စားလာချက်တယ်ချက်တယ်ဆိုပြီးအောင်းသိထွက်လာမှာနာမည်ပါမှမရှိဂျူးကပဲပြောခံမှာရှင့်အဲ့လိုတော့မဖြစ်စေရပါဘူးကျွဲ့ခရီးဘွားကအဲ့လိုဖြစ်လို့ရတဲ့ဟာမျိုးမှမဟုတ်တာအခုဟာလေအရန်အရေးကြီးတဲ့အချိန်တွေပိုင်းခြားလေးဖြစ်နေလို့ပါ။ဘာများမဟုတ်လို့လဲခေရဲ့။ဂျူးဝိုင်းစားပြီးလို့ရတာမျိုးဆိုရင်ဂျူးပြောမှာအမှန်နဲ့
Di lo juga. Tersah heboh. Aku di sana juga orang macam siapa. Cang tapi orang ni cang malu tua lu tua malu le. Cang ah. Kiri le cang biar je. Tuna kiri. Nih aku dapat di cang cang heboh juga. Tersah. Kiri bapa ayah aku cuci ya kan? Cici dah lau, ini macam cici dah luai, biar orang la baju eh. Tuh pihak ni buat aku di sapa, matang dah le, kaya mibar le bayo. Kau lo nale bina moya, tuh mita supaya, apa apa aku tu jual bi, tuh buat aku jalan lagi dalam aju eh. Aduh, kaya siapa pihak aku tu sang ni lah, kaya balu am lah hejo. Mili, ada seni apa ki? Aku ah kaya tu dia sahaja. Sana tenaga ni juga tua tu bini aku. Naya sahaja tu li. Kau baga seni ni lalu. Mungkin lete jauh jatuh jatuh dek kau ye alu. Sosok kena ya lo mali. Kau dapat walau tu dia tu he dua sobiyo. Saya bau dia jenjar kaya lo ma. Tu nene sekolah nene bebo. Kita baru. Aku, adik ajar ni dia, maybe ya, nak sumpah naik jalan kau tu. Ni aku sana dok ani deh cipeli. Eh, ajar cipta, ni aku sana baca tu saksi boleh. Kaya baca lo, balon ini mah dia kau siapa masih dah baju eh. Ha, aku sebab ni kaya, nak long tan ni betul tu, om nak ni betul tu, sejauh tengah cakap ni ni tu, apa yang dia tuhui ni, kalau apa yang kau sana ni. Kau dah no? Kau ini ni, tu bukio tu yang ni ni lah. Cuma ayah dorang ni. Ni, alu dorang ni ayah ni aji ni. Nasib ni pekan ni ayah mampu dah. Kau ayah siapa yang kau makan? Aci uga be, isa u pebi, isu uga be, bawa tu pusa je pe ya ni. Alu mula dah be, dekat dah pe ya masih lo juga. Jadi dia lari. Okay, okay, okay. Nampak pun lagi. Oh, kira yang ni lah. Yo, ni macam saja yang saya mahu ni. Iba kalau memi yang dia hutan lo, terlalu mewah. Yang dua tu boleh sahaja. Ya, boleh. ไปทำเช่นนั้นไปไม่ได้เขาจะเปลี่ยนวิสุทธิ์มือเลยยินดีพี่กามาไม่ต้องพูดยามาตาไม่อะไรไอ้เด็กเสียงบูบานเองแต่พี่รู้มือมีหน้าเปลี่ยนบ้ามันไม่รู้เสียจ้ะแต่อารมณ์ที่จะเส้นจะตัดเช็ดพี่รู้มาตัวมาไอ้เด็กเราบูบานเองไม่ได้เมียนตาก็เอ็บีด้วยบ้ากว่าเอ็บีด้วยเอ็บีด้วยสบายเลยพี่งานเลยจะเอาดอกยองไปเอ็บีด้วยสุดละลูกจีนลาบีสุดมาพี่มันนี่มายาอย่างลูกเด็กเด็กก้าวเนี่ยไอ้เราเด้อ เฮ้ยเอ้าสุลูเชนกูอยากไอ้ลูกกูจะเอาลูกเชนลูกเชนอะไรอย่างเงี้ยไม่เอาหรอกไอ้ลูกกูลูกเชนมาเลยไม่มาลูกเชนเอาเปล่าอะไรนี่กูอยากไม่มาลูกเชนเอาเปล่าอะไรไม่ใช่หรอไม่มาหรอกตอนแรกกูลูกเชนมาบุเนี่ยจะเปลี่ยนอะไรตัวเป็นไหมงานยังไม่มาคุ้มใจที่ชีนี่มันคือยังไง ไม่รู้ว่ามีอะไรแต่ละเมื่อกี้ยังไงจิ๋วมาแล้วกูไปตามมันเนาะ ชอบได้แต่ไม่อะไรคือไม่อินเลยไม่รู้เปล่าไม่เป็นลุลุนเนี่ยเลี้ยงยึดตั้งลุลุนตั้งนานเลยเอ๊ะถ่ายเจียงแกชิวเหรอคู่ใจที่เราเข้มแข็งใจไหนเดียวล่ะเนี่ยดูเหตุเชื่อสองตั้งเหตุเชื่อมาป้า
ချစ်ဆုံးတဲ့ငယ်ချင်းဟဲ့လားမီလူအသေးစားလေးသာငါ့ဘောမှာတငယ်ချင်းစိတ်ရှိအခုလိုစလန်းမြဒီနေ့ဒီဖြစ်လာစရာမလိုဘူးတို့မေကိုအချင်းချင်းတောင်းပန်ပြီးပါဘယ်မကျေနပ်ဘူးဆိုရင်တို့အသေးသတ်လိုက်ပါဒီလိုရယ်ဟဲ့လေမတည့်ရပါဘူးမမေလေးမတည့်ရပါဘူးမင်းရဲ့နှောင်းလို့လည်းမတော့ရဲမင်းကိုလည်းအယုံကြည်မရှိဘူးလာလာစီမရှိတော့ပါဆက်လိုက်တော့တကြီးသမီးကျူကျူဘာခိုင်းစရာရှိလို့လဲခေလောက်ပြနေလေတားနေလို့နေပြီတော့ခေါ်တယ်ပါပြပြလေမာမန်တီးရဲ့အချိန်ကစပြီရောအရင်အမားရဲ့အကုံလုံးမိကုန်းချုပ်ခရီးတယောက်တည်းကိုပဲတာမမမယာမမပေါင်းပြီပြပြတေကောင်ပြန်ဆယ်လိုက်ရတာပါသမီးရဲ့အခုသမီးရဲ့အပြောအဆိုအပြုအမူတွေကသမီးတငယ်ချင်းအတွက်လည်းနိုင်ထက်စီးနေနိုင်ရာရောက်တယ်ဖြစ်ကြလေဝမ်းနေစရာငုံတာရစရာတွေကိုအစ်စ်ပြန်ဖြစ်လာစေတာကလွယ်အကောင်းကကိုဘာမှမဖြစ်စေဘူးတမီးပြပြပြောတာသမီးလေးတဘောပေါ့သမီးစင်ရင်ပေးပါကွယ်ချစ်တဲ့သူနဲ့လွဲခဲ့ရတဲ့ဘဝမချစ်တဲ့သူနဲ့ပေါင်းသင်ရတဲ့ဘဝအားလုံးရဲ့အပေခံဘဝထက်မင်းရဲ့အမုန်းခံဘဝတော့ဘဝဆက်တိုင်းဆက်တိုင်းဘယ်တော့မှမရောက်ရပါစေနဲ့ဖေယဘူးပြန်သွားနေတော့ဘယ်နဲ့ချိန်ကြည့်ပြီးထွက်လာအောင်ဆက်ရှိရမယ်လုံးရောက်ကလုံးရောက်ကဒီလိုပဲတန်လုံးဝင်နေတော့မှာလားဟမ်လူချင်းဝင်နေတိတ်ခါတရားကိုထိမ့်ဆက်มาတစ္ဆာရယ်အဖြစ်တိုင်းနဲ့ပြဿနာတစ်ခုဘာလို့စလုံးချင်းလဲနင်းနော်မဖြစ်တဲ့နာကိုဖြစ်အောင်လုပ်ခဲ့ပြီအခုငါကြတော့မလုပ်တဲ့နာကိုမလုပ်ရတော့ဘူးလားခင်ဗျဟမ်နေစမမိုက်ချင်တဲ့သစ္စာအခုချိန်မှာခရီးရဦးမြတ်သားရဲ့တရားဝင်တော်စမ်းပါဟာတော်ပါတော့ခင်ဗျာမျိုးစည်းကိုချရေတော့ပေါင်းတယ်ဒီဥစားကြီးကျွေးပြီးအပင်ဖြစ်အပွင့်တွေဝေလာတော့မှပိုင်ရှင်နဲ့ခဏလေးဝေးနေတဲ့ချိန်ဝင်ပြီးတော့ခြံခတ်တော်တဲ့လူပိုင်ရှင်တို့တတ်မှန်ပါသစ္စာသစ္စာအရမ်းမားနေပြီချင်းလေဟုတ်တယ်ငါမားတယ်အဲ့ဒီမောင်ဘယ်သူမားခဲ့တာဟမ်အမားအမားနဲ့ပြတိုင်းမှာလောကကြီးမှာအမှန်တရားကြီးဖြစ်လာမှာဟာခေနိမတာငါအသက်ရှင်နေတည်းခရင်းဆိုတာငါတော့ပဲဖြစ်ရမယ်ငါတော့ဘယ်သူမှမဖြစ်စေရဘူးဟာဆရာဘယ်
စရာကုန်ပြီဆိုရင်ပြန်တော့ပြန်တော့ဟာပြောစရာကုန်မှပြန်မယ်ဆိုဒီတလုံးပြန်မှာမဟုတ်တော့ဘူးဟာတကယ်ပြန်မှာမဟုတ်ဘူးပြောတော့ချက်ပြီဟာလိုက်ချောင်းမသိရဲ့ဟမ်ဟောအဖေရောအမေတို့တော်စင်းနှမ်းရှိရကောင်းနေပဲကွာဟမ်ဟဲ့မှန်တဲ့ကိုကြည့်ပြီးမှသူများကိုပြောကွာမင်းလုံးရကောင်းအစင်နှမ်းရှိလို့လားဖြစ်ဟမ်ဟောခဲ့ရှောင်းဟမ်ဘာလဲမင်းမတဲချင်းအစ်စ်ချင်းလားတို့မလိုက်တော့ကွာမင်းတို့လာတက်လာတငယ်ရင်းတယောက်မြင်မဲ့ရဖို့တော့အသေးခံပါငါဘာမှမဆိုရင်မင်းတို့လာတာလောက်စားမှာလောက်နေရလောက်တို့တော့မှာဟောခေါ်လို့မင်းတို့ကတော့မှာတို့ရငေါ့တငယ်ချင်းတယောက်ကိုကြည့်တယ်ကြည့်နေကြတယ်ငါလည်းခင်ကိုကြည့်သူတယောက်လို့ကြည့်လို့မဝသေးဘူးကွာသူကလုံးသားတွေငါမျောနေချက်တယောက်ငါအတော်ကက်တယောက်ငါအကုန်လုံးပြစ်ခဲ့တာလားတို့ငါဘောရောတစ်ဆက်ကနေဝင်ပြီးတော့ခံစားကြည့်စားမှာသူမရှိရင်ငါဆိုတော့လည်းမရှိရောဘာဘောဆိုလည်းမရှိတော့ဘာမှမရှိတော့ဘူးမြတ်တော်ခေရချစ်လို့ပေါင်းနေတာမှပုတ်ပဲအဲ့တော့လေမြင်သိနေရတာလေကွာဒီမှာရချစ်တိုင်းလည်းမညာညာတိုင်းလည်းမချစ်ဆိုရတယ်မင်းမစင်နေလားခေရလည်းသိကားလေးရှိတယ်။ဒါပေမဲ့ငါမေ့တယ်အောင်ချင်းလို့မရဘူးကွာ။ငါမိုးတယ်အောင်လည်းစူးစမ်းလို့မရဘူး။တုံးနေတုံးဘူးချစ်ခဲ့။ကွဲကွာလို့ယူသွားတဲ့ကောင်နေတော့ရှိ။ပြောငါစင်နေစင်ဘူးလို့ချစ်လာတာကွာ။ငါလည်းကမယူရတဲ့ကောင်နေမှာလား။တရားလေးလုံးကားကပြေရှာကြည့်ပါပါပမာလည်းငါပြငါပါမာလည်းမင်းတို့ပြောကြည့်လေကမဘာပြည့်ရှိလဲအဲ့ဒါနားစရာပဲကွာဘာအပြည့်မှမရှိပဲနဲ့မင်းမုန်းသွားတာအဲ့ဒါနားအဲ့ဒါနားမင်းအဲ့ဒါမင်းစိတ်နာပါကွာတော့လောကလုံးကမင်းဒီတယောက်ကိုပဲချစ်တတ်သလားကွာထတာကြီးမှာခေါင်းဆယ်လုံးရှိပြီ။အသင်းနှလုံးတစ်ခုတည်းနဲ့မေတီတော်ကိုအသက်ပြေးပြီးချစ်သွားတာ။ငါ့မှာအသင်းနှလုံးတစ်ခုပဲရှိတယ်။မျက်နှာတစ်ခုတည်းရှိတယ်ဆိုပြီးတော့။ငါမိမိသမီးကိုတူးတက်တာတယ်ဆိုပြီးငါအချစ်တယ်။အဘုံဘုံလုံးပေးမတော့နိုင်ဘူးရအောင်။ပေးမတော့နိုင်ဘူး။ငါသူ့ကိုပဲချစ်တယ်။ငါအသက်နဲ့လည်းပြီးငါသူ့ကိုရအောင်ရှူ။အဲ့ငါအတိတ်တယ်မြည့်ရတဲ့ခေခွဲရတဲ့ခေမလွမ်းမရောကျိုးစွန်းနေတာပေါ့မမေ့နိုင်ကြဘူးတရားရရတာပေါ့ရှင်နဲ့မအောင်ပြောက်ဘူး
tay ở dưới cao bao xỉ ấy rồi em dù hô đi ạ. Nói gì nếu hiểu là luôn thật bóng gì chứ cũng là. Chị bông đi à? Má nó bảo cũng bị thế rồi đấy, nghe tên gì đấy? Yê, khi anh bấm mà đấy hả? Má chị vừa bấm mà đấy. นี่ดูมาว่าดิ 5 50 55 ผิดนะอ้าวเดี๋ยวเอาให้ละเฮ้ยตรงนี้ซ้อมมาทําโหลล่ะอ่ะส่วนจะมาคันจังมั้ยป่ะวินเนี่ยโดนว่าไม่ตัดมั้ยโลเคชั่นตัวโบจ่าไอ้พวกมันไปเลยเนี่ย
ီတဲ့ကြီးကအောက်ပိုင်းသာပြေးတာ။တနာရကမပြေးသေးဘူး။သူဒီနဲ့တော့နေတာဆိုတော့သိုးရင်လိုအနီးကပ်ကြည့်ခင်တာ။အော်အနီးကပ်ကြည့်ဒီတဲ့ကအနီးကပ်ကြည့်နေတာ။ကျကျဖုန်းဆက်ပြီးတိုင်ပြီးသွားပြီ။မင်းမိမနဲ့နာအိုးမဲတောက်နာပြောစမ်း။သူများအိမ်တော်ရေကိုပြအောင်လုပ်တာ။ကောင်းတယ်မကောင်းဘူးဆိုတာကိုယ်စဉ်းစားကြည့်မှာ။ဟဲ့။နင်ငန်းညမ။နင်ငန်းညမ။ငါလာပြီးစီရမလုပ်နဲ့။ငါချစ်သူကိုမတရားလုပ်ရတဲ့အိမ်တော်တခု။ငါဒီမပြုတ်နဲ့။အဲ့ဒီတော့မင်းကဘယ်လိုလုပ်မယ်လို့စိတ်ကူးထားလဲ။မင်းရဲ့စိတ်ကမိဘရဲ့မျက်နှာမင်းမထောက်တော့ဘူးလား။ဟဲ့။ဟဲ့။မင်းကအဖေဖြစ်တာအားလုံးလက်ခံ။ကျွန်တော်ခီးတို့ကျူးစားနေတာ။မင်းထောက်ခံလို့။ဟောလို့တော့ထောက်ခံတယ်။အခုကန့်ကွက်တယ်ကွာ။မင်းဟောငါတလုံးချင်းပြောနေတာကြားတယ်နော်။ဒီရပန်တော်ကြောင့်လို့ဒီရကန့်ကွက်အေးဟုတ်ပြီကွာအဲ့ဘယ်ကဘာဖြစ်ချင်းမင်းဖြစ်ချင်တယ်တော့လုံးလုံးရမှာထင်လို့လားကွာအရင်ကျွန်တော်ရအောင်လုပ်ဟမ်ကျွန်တော်ရောက်ကြပါဟာရောက်ကြတော့အဲ့လိုစကားပြောနေရတာပေါ့ကွာမိဘကကောင်းရမို့ရကိုဆုံးမနေတာကွာမင်းဒီတွဲခေါ်တိုင်းဆက်သွားနေရင်လူလောကမှာနေလို့ရမှာမဟုတ်နားလေမယိုးသားတဲ့စိတ်မရှိပါဘူးကျူကျူရဲ့သူ့အတူအရောက်လာတာခရီးရဘလို့လို့တက်နိုင်ပါလေနင့်ကိုလီကူမလို့ဒီကောင်ချောင်းဝတ်တွေရဲနေရောက်လာပေါ့နောက်ဆိုအိမ်ထဲအောင်ရောက်လာမင်းနားလေလားခရီးဘလို့နေရတော့မှလဲကျူကျူရဲ့နင့်ဟာယောက်ျားရှိရဲ့မိန်းမခလေးတယောက်အမေးဆိုတာတတိလဲထောင်းအေးအဲ့လိုမိမမျိုးမဟုတ်ပါဘူးကျူကျူရယ်မလွဲတာတော့တဲ့အချိန်ကြာမှာအဖြစ်နိုင်တော့တဲ့အကြောင်းရှင်းပြရအောင်သက်သက်ကလေးပဲတွေ့ပြီးပြောခဲ့မိတာပါမလုံးဝမရှုံးနင်တို့နှစ်ယောက်အစရဖြစ်ပြီးသားပဲနှစ်ယောက်တည်းတွေ့ပြီးဘာမှမဖြစ်ကြဘူးဆိုတော့လုံးဝအတိတ်ပဲမရှိဘူးငါပြောင်းနေကြကုန်တယ်ဘုန်းကြီးတရားဖီးရဲ့အဲ့လိုမိမမျိုးမဟုတ်ဘူးကျူကျူလူဆိုတာကိုအကြောင်းကိုတည်ကိုတောင်းကိုယူနိုင်ပြီးတာပဲဆိုပြီးဖြစ်ပြီးခဲ့တဲ့တဏှာတွေတော့ခရီးဘသူကိုမှဖွင့်ပြောခဲ့တာမဟုတ်ဘူးကျူကျူရယ်မင်းနဲ့ကုံနဲ့ရအချစ်ဆုံးတန်ခဲချင်းနေပါခရီးရဲ့စိတ်ကွာကိုနဲ့ပတ်သက်ပြီးကိုအပြည့်တခြားလူတယောက်ကိုထပ်ပြီးမနစ်နာစေချင်တာအမှန်ပဲဘုလေးဦးမြတ်သားအရင်ကလေးတွေနဲ့အရန်တွဲတတ်တဲ့
အပြော်ပတ်တဲ့လူတယောက်ဆိုတာမင်းအသိဆုံးပါဒီနေ့ကွာအဖေတခုတပည့်တခုဘွားချင်းအတူတူပါကိုချင်းစာစမ်းမှကြွကြွရယ်ကိုတငယ်ချင်းရဲ့အဖေကိုဦးလေးအရွယ်ဦးမြတ်တောင်ဘာမှတန်တရားရှိစရာအကြောင်းမရှိရိုးရိုးသားသားဆက်ဆက်ခဲ့တာပဲအဲ့ဒါကဘာကိုအမားဖြစ်သွားခဲ့လားမသိဘူးအိမ်မှာနေတာများပြီးမြေမှာများလို့လားအမတ်မထင်အတွေ့အထိမှာပဲပါရသွားလို့လားအရင်တည်းရပဲကြိတ်ကြံစီထားခဲ့လားမသိဘူးသူမြတ်တာရဲ့ပုံစံသူမမှန်တော့ဘူးငါဘဝပြတ်တဲ့နေရတော့သစ္စာနိုင်ငံခြားသွားကနေနှုတ်ဆက်ပွဲလုပ်တဲ့ညပါပဲခုပါသားကိုသွားမလို့ပြင်နေတော့ကျူးကျူးခေါက်ခိုင်းနေဆိုပြီးအမြတ်တာကားနဲ့လာခေါ်တယ်ကားပေါ်မှာအမေမပါမန်းတီလို့မေးတော့ကျူးကျူးအိမ်မှာစောင့်နေတယ်တဲ့အိမ်မှာစောင့်နေပါတယ်ကွာပေါ်လေရောက်သူရဲ့ရိုင်းစိုက်ရုပ်မှမူပေါ်တော့လာအဲ့ဒီညငါရဲ့အပြိုးစင်ဘွားပြက်ခဲ့တဲ့ညပါပဲဟာအားလုံးရဲ့ရုပ်အမုန်းခံခဲ့ရတဲ့ညငါရဲ့အချစ်ဆုံးသစ္စာနဲ့စပြီးခွဲခဲ့ရတဲ့ညပါပဲတကယ်ကြီးရဲ့ကိုကြီးပြောတာကိုမယုံလို့မုန်းမင်းဆိုရင်မုန်းလိုက်ပါခင်ဗျာဘဝဆုံးပြီပါဘာမှမထူတော့ခင်ဗျာမင်းမလို့ချင်းမင်းမလို့နော်ကိုရလူကြီးညာဒီမလေးဘာလို့ခွဲရနေတင်းတင်းတင်းလာလူတွေကနွားချခိုက်တာကိုကြီးသူလာတော့ဘာတူလို့ဆိုအဲ့တည်းကြာဝင်နေတက်ထလို့ရပါမလားတေကကိုရီရောဥညက်တာအကြောင်းသူဘယ်တော့မှပြောပြခဲ့ဘူးလို့
เสียใจเลยฉันบ้าแล้วเวลานั้นเขาบ้าอาจารย์ติดขาที่กาจ่าเอ้ยกูยังไม่มาเคยรู้ภาพที่เราเปลี่ยนไม่อยู่จริงอะมาเลยกูยังไม่เห็นจะมาตัวเองเลยตัวใจกูคงไม่จ่าตัวอย่าภาพที่เราคุยกันนานอะมา ไม่ใช่มาสิวันนี้ทำไมไม่ไปกูปีกันเนี่ยเต็มที่ทำงานแต่ที่เดียวกูเข้าไปไล่เขาบ้าสิวันนี้ไม่เนี่ยนะที่นี่นะแต่สักแก้มไม่รู้เนี่ยเนี่ยฉันนี่รู้ไหมครับมาลุ่มมาลุ่มมาเพียร์ ขันเนี่ยมาเลยวะไม่รู้ว่าพี่ไล่จ้ะบ้าไม่เอาไงเดี๋ยวยืนจนว่าพี่รีบไปเลยพี่ตาต้องมาสูบีลาคอเนี่ยนู่นอะไรตีอะไรลาคอเนี่ยพี่เทปไปไล่ลงมาพี่บุกว่ะที่เขาอีกตัวเอกคนนี้มาพี่เราป๊อกยาพี่ก็มาสูบงาขันเนี่ยเอาไปไม่ถูกใครอ๋อตีเลยไม่จริงจ้ะบ้านเลยเลยฉันรู้ตั้งยังจริงอยู่วันวันพี่ยังเนี่ยตีเลยยามาวะยามาวะสูบีสกากะยามาเรสูบีสกาเราไม่จริงดีบุกว่ะ นี่ว่าเป็นเราที่ดาวอยู่ไหนลูกฉันเอาแค่นี้มาไปทำมีสกายพี่มาเข้าไปลิลิฉันเอาตั้งยังอยู่ฉันเอาไปดงกามาเนี่ยมาไปเยี่ยมบัวลิลิเราสุดแล้วฉันเนี่ยมาไปสกายพี่เจ้าโอเคไปลิลิมิเตอร์เราที่ใส่ไม่จีดิงกว่าเดี๋ยวลิลิเนี่ยลิลิเลยตั้งน้าวก้าวมาเลยมากรุงมาตั้งน้าวเลยอะ ดูมันมันน่าจะโดนสุดทำไมบลูมันไม่พิจารณาใจซะมันไม่ใช่สมดุลเป็นเพราะฉะนั้นนี่งั้นสิ่งที่เกิดขึ้นซะลูกยายนี่งั้นเราจะเกิดน่าเลยไปเลยสิ เราสู้หนึ่งเนี่ยกว่าเราสู้หนึ่งเนี่ยมาพิจารณาสั่งอะไรดีกว่าไม่รู้พี่เอาคุณยี่ปีว่าละไม่ปลาโลกเช่นนั้นอาคิวเราสู้หนึ่งเนี่ยตัวเช่นนั้นกว่าไม่ปลาโลกเลยไม่พี่เอาบีบอะไรกันอยู่แบบทับพี่เอามาไม่ได้ไม่เบาเท่าไหร่ไม่เบากว่าอะไรอาคิว ไม่เสียชีวิตพี่งาตู้ไม่เสียเลยทุกชีวิตเอาไปทำไมงาตู้น้องสาวหนึ่งเนี่ยน้องเสียชีวิตไหมกว่ามันนั่งเจ้าพี่เปลี่ยนตัวดอกไหมบ้าพี่เปลี่ยนตัวดอกไหมโอเคอาเจ้าเอาเจ้าน้องสาวหนึ่งเนี่ยงาสนาเลี้ยงพี่ของกูนี่ไปจะบอกว่ารู้บอกว่า มาดูว่าเลยดอลลี่เนี่ยเลี้ยวตาวงวิทย์ทุกอย่างมามีแบบก็ทิ้งทิ้งไหนมาพิมพ์มาเนาะเดี๋ยวไม่กระดิบเลยเอาพิเศษกว่าเอาพิเศษกว่าเนาะอาจจะได้ใช้ไปเลยกว่าเอาต่อไปเลย ใครยังไม่ยอมเล่ากูสวยที่สุดเราหาลูกมาเต่าอยู่ไหมใครยังตุ๊บบอบเจ้าก็แค่ราจวะต้องการดีๆเจ้ามันแค่บีบาร์เลย
တစ္ဆာတွက်ကတော့ဖြေနိုင်မှာမဟုတ်ဘူးပေါ့ဒါမဲ့ခရီးဘက်ကကြာတော့လဲမဖြစ်သင့်ဘူးမဖြစ်နိုင်ဘူးဆိုတော့ဘာလို့သိပါလဲခေကြီးဒီကောင်လည်းတဖြည်းဖြည်းနဲ့သိလာမှာပါဒါပေမဲ့အခုလောလောဆယ်တွေးပူနေတော့အချိန်မှာသူနောက်ဆုံးတွေ့ကျင်တယ်ဆိုတာလေးကိုတွေးခွင့်ပေးလိုက်ရင်သူ့အတွက်ဖြည့်စည်းတစ်ခွက်များဖြစ်လာမလားလို့ငါတို့စီစဉ်ကြည့်တာပါตุ๊ดว่าผีซี้ตะขั่วแล้วผิดลาတော့มาမဟုတ်ပါဘူးตุ๊ดจ๋าขยีติတယ်ขยีจ๋าလဲขยีติတယ်ขยีตุ๊ดเนี่ยလုံးဝမတွေ့ကျင်တော့အဲ့တော့ကိုစိုးရင်တော့ရဲ့အစီအစဉ်မျိုးဖြတ်ပြီးပြန်มาတော့ခยีတောင်းမှန်ပါတယ်ငါတို့ဘာမှတောင်းမှန်နေတာမဟုတ်ပါဘူးငါတို့အခုလာရဲဆိုရလဲတစ္ဆာတော့မလဲတာမလားသစ္စာနည်းကိုမေးစရာတစ်ခုပေးစရာတစ်ခုပြီးတော့တော်ပါတော့ကိုဘုကျော်ခရီး तू မေးတာလည်းမဖြေပြရစေနဲ့တော့ तू ပေးတာကိုလည်းမယူပြရစေခရီး तू နဲ့တွေ့ကိုမတွေ့ချင်တော့တာဘယ်လိုအညှိုးတွေ့နေများဒီလောက်ထိအောင်ရက်ဆက်နေရလဲခရီးထားခဲ့တစ္ဆာတရားသူမေ့ပြစ်နိုင်သူဘွားရေစည်းကြောင်းလုံးတသက်လုံးကပ်ပါဘာလဲရောငါကရနဲ့ပြင်တော့မကြည့်တော့ဘူးပေါ့ငါကဘာမှတယ်မမရှိမနေသူတော့အရင်လက်ခွဲသွားတာငါ့ကိုအရင်လက်ခွဲသွားတာပေါ့အဲ့ဒါမင်းဘာပြစ်ချင်မင်းပြစ်ချင်တာငါအကုန်လုံးကိုပြောအခရေကိုလိုချင်တယ်ဟာအဲ့တော့ဘလို့မဖြစ်နိုင်ဘူးကွာငါတောင်းမှာပါမင်းကတောင်းမှာနိုင်စကောမှာနိုင်လာမပြောနဲ့ကွာဟဲ့တေမျိုးရင်တေနဲ့လိုက်ရငွေမျိုးရင်ငွေနဲ့လိုက်ရကွာသူကြီးမျိုးရတာကွာပြန်လူနဲ့လိုက်မှရပါဘယ်လိုငါခုချင်းမှာလူတက်ဖို့လဲငါမကြောက်ဘူးနော်ငါမျက်ရည်ကြောက်ဖို့လဲငါမရစ်ဘူးတော့ရဘူးကြောက်မော်လို့ဝဲချုပ်တော့ဟောပြန်ငါတော့ပြမင်းငါတော့မသိရတွတ်ဘာတော့မလို့ဟောဘယ်မှာလဲเจ้าไม่ติดอ่ะเหรอติดติดไม่ใช่
ချက်ပါဆုံးနေတယ်။ဘယ်လိုရှင်းလင်းမလဲတို့။ဟောရလူချင်းလေးမကြီးอ่ะ။ရှင်းလင်းလေးတော့ပြီးလို့ရမယ်။ဟမ်။သစ္စာ။ဒီမှာလာလို့ကြလေ။နင်းငါတွေ့စီအကြောင်းရှိဘူး။နင်းမှာမရှိဘူးပဲ။ငါမှာအကြောင်းတွေအများကြီးရှိတယ်။ဒီမောင်အပြော့ဆွဲဆွဲပြီးတားတာလေ။ရှင်းကိုမမုန်းနိုင်ပါဘူးဆိုတဲ့စကားတော့ငါတိတ်လို့ရတယ်။ပြေငါတိတ်လို့ရတယ်ဟာသစ္စာငါအင်းရခင်မဟုတ်တော့ဘူးနော်ဒီညားနေအမြဲတမ်းတက်တက်ငါကောက်လိုက်တော့နေပါငါကိစ္စကြီးကငါတော့နေဒီတော့ပေးရအကျဉ်းချန်သေးရဲ့ဒီဟာငါတို့ခမ်းမင်းတို့မိုးနေလို့ပြောလိုက်ဒီတော့မိုးနေလို့ပြောလိုက်သစ္စာဒီဘက်ကဒီစားတော့အဲ့လိုခိုင်းမှာပြောနေရတယ်你要把杀了没没人老板啊好给他好给人老板啊你也想想嘛的你也想买下呢你有你你你你我弄不了你啊要紧要紧你给我进来了可以你给我进来了我给你了你给我来来你给我来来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 你啊你啊誰在沒事的怒叫嘛你好不丟了呀你好不丟了呀誰沒怎麼了沒有徹查進去進來的家進的狗屁在這邊這個弄的要不要留下雞吧他要不要留下雞吧我那麼高沒有不叫到弄弄貓在那表現這個人ဘယ်ရောက်ဘယ်ရောက်ပြီလဲခင်ဗျာအခုနေလောက်ပေါ့ငါကြည့်အောင်လေညောင်ငါအခုလောက်ဒီလက်ခံစကားပြောနေတာတော်တော်လော်လာပြီသစ္စာနေခုချက်ကြီးလိုက်မြတ်ထွက်သွားကြိုက်ပြီရောဒီနေ့အဲ့စကားကိုဆန်ကြိုက်ပြီဒီငါအချစ်ဆုံးမိမသားကအဲ့လိုစကားမျိုးထွက်လာတာလား你娘好干嘛到底到底你带你孩子也把你到底哪里有没得哪里有没得过妹妹老婆我这样弄着弄着弄着我妈三遍了老婆老婆你可能要三遍了妈做人的可以可以把别录了可以哎妈妈被烂弄了了吧လန်တော့လာပါခင်ရဲ့ဘာမှပြည့်လဲလို့မနေ့ကျရင်ဥစောစောနှုတ်နော်အလုပ်သွားစရာရှိလို့ဟုတ်ကဲ့ပါမေ့ပြလိုက်ပြီးစမ်းချက်အဆုံးသတ်လိုက်တယ်နင်ချစ်လို့ရတယ်ငါအသေးလေးကတန်ရာကတော့သက်စာဆွေးပြီးကြင်ရရပါမယ်
这两个人没跟他说，这个人是太高了，他这身体怪啥的，你不是那个，那说明他是他。奶奶，你得看看这些物件呀。奶奶，哎，对，那么，叫奶奶嘛，见到一次。大专呢，退入没有？谁先也过谁呢？皮克的娘阿龙，今天嘛送他来吧呗。大伙嘛嘞，我也陪着，也没有。你嘛嘞也都在，到现在弄嘛吧。啊，陪入没有？陪入没有？但该个五十个没弄个呢，变妈咪个了是。但我困了，弄没？但困了。困了，这是在思考。表现出了阿爸的大爷，他的弥补，这除了弥补阿叔，不瞒你说。大爷，谁家那姑家那媳妇没？没地表娃的大爷。那爸，别进那里阿罗，别把子乖。乖，乖好吗？老干爹是你阿罗，你妈的，你来苏打北面了。你搞不得，但Thank you.
我不知道你干啥，我不知道你干啥。我路路天不好走，干啥？昨天你屋里来就了嘛哈，明天还没干好，你多少啊？你们那些人啊，多没办法。你们这些人啊，没办法。现在俺都没有，俺什么人啊，都不是人啊。 你那个妈妈就是长不起哟，你那个妈妈哪里了？你那个妈妈，你那个妈妈就是长不起哟，你那个妈妈哪里了？别的不行，你那个奶奶是六七老岁的嘛，我脑子连回也没去呢，我把自个的工作标给没写着了，你这样，我把这工作没交着了。 我表哥，你有什么大病？你看那样，大病了吗？装的啥？你他妈的！你他妈的，你还是装的？我没事，家里没事的。你们臭娃子吧？你们哪里被欺负的？确实，某某某，是不是？ 干啥？没事。谁在这？